ကျော်ရောင်မြို့နယ်ပန်းစူရန်လန်အောက်ဘက်မှာရှိတဲ့မြမစီဝါရေးဘန်ခွဲတစ်ရှိအနီးမှာဒီဇင်ဘာလ29ရက်မနက်စင်တာရီခွဲကန်ကပေါက်ကွဲမှုဖြစ်ပွားခဲ့ကြောင်းရင်းနေရာမှာနေထိုင်သူများထံကသိရပါတယ်။အဆိုပါပေါက်ကွဲမှုဟာမြမစီဝါရေးဘန်ရှိပန်းစူရန်လန်မှာရထားတဲ့လုံခြုံရေးတပ်ဖွဲ့သုံး Force Tracker ဘာဝင်မော်တော်ကရင်များကြားမှပေါက်ကွဲခဲ့ကြောင်းဖြစ်ကြောင်းသိရှိရပါတယ်။ကျော်ရောင်မြို့နယ်နေသူတို့ကမနက်ကဘန်ရှိမှာရထားတဲ့ကားတွေရထားတဲ့နေရာနားလောက်မှာပေါက်တာ Force ကလည်းနည်းနည်းထိသွားလို့ကားဘေးနေပြန်လည်နေတာတွေ့ရတယ်လို့ပြောကြခဲ့ပါတယ်။ရင်းပေါက်ကွဲမှုမှာလူထိခိုက်ဒဏ်ရာရရှိမှုရှိမရှိကိုမသိရှိရသေးပဲမေးမြန်းစုံစမ်းနေစေဖြစ်ပါတယ်။ထို့ပြင်ချင်းမနိုင်မြို့နယ်နတ်စင်လမ်းမှတ်တိုင်းလက်ခုပ်ဖုံကြီးကျောင်းဤချင်းမနိုင်ကန္နာလမ်းပေါ်မှာဒီဇင်ဘာလ28ရက်ည8နာရီခွဲကပေါက်ကွဲမှုဖြစ်ပွားခဲ့ကြောင်းရင်းမြို့နယ်နေသူများထံကသိရပါတယ်။အလားတူလှိုင်မြို့နယ်တိတိမင်္ဂလာဈေးတည်အတွင်းဒီဇင်ဘာ26ရက်ညပိုင်းကပေါက်ကွဲမှုဖြစ်ပွားခဲ့ပြီးမျိုးသားလေးဦးဒဏ်ရာရရှိခဲ့ကြောင်းသိရပါတယ်။ဒီဇင်ဘာ26ရက်ည9နာရီဝန်းကျင်ကမှဖလိုင်မြို့နယ်ကန္နာလန်တိတိမင်္ဂလာဈေးဝင်းအတွင်းမှာကုံစင်းရင်မှာရင်းဝင်းအတွင်းထွက်ခွာရန်မော်တော်ယာဉ်ကိုဆန်ထုတ်ထားစဉ်ပေါက်ကွဲမှုဖြစ်ပွားခဲ့ခြင်းဖြစ်ပါတယ်။ရင်းပေါက်ကွဲမှုကြောင့်အဆိုပါနေရာဤတွယ်မှာရှိတဲ့မျိုးသား3ဦးနဲ့ရင်းကိုဆန်ထုတ်ခဲ့တဲ့ရင်းမောင်းဒဏ်ရာရရှိခဲ့ကြောင်းသိရပါတယ်။ပေါက်ကွဲမှုဖြစ်ပွားခဲ့ပြီးတဲ့နောက်လူညွေးတက်ဖွဲ့ဝင်များကဈေးကိုပိတ်ထားပြီးဈေးအတွင်းစစ်ဆေးဆောင်ရွက်မှုများပြုလုပ်ခါဈေးကိုည7နာရီခန့်အထိအဝင်အထွက်ပိတ်ထားကြောင်းသိရပါတယ်။ထို့အတူစံကြောင်းလမ်းမြို့နယ်ဗဟိုလမ်းမှာရှိတဲ့ရှမ်းလမ်းဈေးခွာဈေးအနီးမှာဒီဇင်ဘာ26ရက်မနက်7နာရီခန့်ကပေါက်ကွဲမှုဖြစ်ပွားခဲ့ပါတယ်။အဆိုပါပေါက်ကွဲမှုဟာရှမ်းလမ်းဈေးခွာဈေးအနီးဗဟိုလမ်းပလက်ဖောင်းပေါ်မှာပေါက်ကွဲခဲ့ပြီးထိခိုက်ဒဏ်ရာရသူမရှိကြောင်းသိရှိရပါတယ်။ထို့အပြင်မော်ဘီမြို့နယ်တိုးကိန်းနဲ့ဆက်သွားသောကြီးရွာနီးပြည်လမ်းပေါ်မှာလေဒီဇင်ဘာ25ရက်မနက်စင်နာရီခွဲကပေါက်ကွဲမှုဖြစ်ပွားခဲ့ပါတယ်။အလားတူဒဂုံတောင်မြို့နယ်25ရက်ကပလဲရတနာလမ်းပေါ်မှာရှိတဲ့အရကသုံးကျောင်းရှိမှာလေပေါက်ကွဲမှုဒီဇင်ဘာ24ရက်မနက်ပိုင်းကဖြစ်ပွားခဲ့ပါတယ်။